ချန်ကုန်မြို့မှာရှိတဲ့ခွင့်ပြုချက်မဲ့အဆောက်အုံတွေအတွက်နေ့စဉ်တရားစွဲတန်ခြင်းဝင်ကို25နဲ့30အထိတရားရုံးကတိုးမြင့်ထားတယ်လို့ချန်ကုန်မြို့တော်စီမံသားရဲကော်မတီအဆောက်အုံဌာနကသိရပါဗျ။ဒါအပြင်အရင်ကမြေရှင်ကိုတရားဆွဲရကနေအခုအခါကန်ထရိုက်ကိုပါတရားဆွဲတော့မှာဖြစ်တယ်လို့သိရပါဗျ။အခုလိုဒဏ်ငွေတိုးမြင့်တာဟာခွင့်ပြုချက်မဲ့အဆောက်အုံတွေညှောနှဲသွားစေဖို့ဖြစ်ပြီးအရင်ကတရက်ကိုငွေကျပ်1000ကနေအခုအခါငွေကျပ်2000ကနေ3000အထိထန်ရိုက်နေတယ်လို့သိရပါဗျ။လက်ရှိမှာခွင့်ပြုချက်မဲ့အဆောက်အုံတွေအတွက်တရားဆွဲဆိုရမှာမြေရှင်ကိုသာတရားဆွဲနေတာကြောင့်မြေရှင်တွေဒုက္ခရောက်နေတဲ့အတွက်အခုအခါကန်ထရိုက်ကိုပါတရားဆွဲမှာဖြစ်ခါလိုင်စင်ရှိသည်ဖြစ်စေမရှိသည်ဖြစ်စေတရားဆွဲဆိုသွားမယ်လို့သိရပါဗျ။ရန်ကုန်မြို့တော်စီမံသားရေးကော်မတီအဆောက်အုံဌာနကတာဝန်ရှိသူတို့ကအရင်တုန်းကအစိုးရမြေလမ်းမြေတွေမှာကျူးကျော်ထားတာတွေကိုပြန်ဖြတ်ဖို့ခတ်ပင်မယ်။အခုအသစ်တည်ဆောက်မဲ့ခွင့်ပြုချက်မဲ့တွေကိုတော့ဖြိုဖျက်မှာဖြစ်ခါအချို့ကိုတော့ဒဏ်ကျေးအများကြီးရိုက်ပြီးခွင့်ပြုပေးသွားမယ်လို့ပြောပါဗျ။ဒါအပြင်မြေရှင်နဲ့အတူကန်ထရိုက်ကိုပါတရားဆွဲတော့မှာဖြစ်တဲ့အတွက်မြေရှင်တွေကလည်းကန်ထရိုက်တွေကိုထုတ်ဖော်ပြောပြဖို့လိုပါတယ်လို့အဆိုပါတာဝန်ရှိသူကဆက်လက်ပြောပါရယ်လက်ရှိရန်ကုန်မြို့မှာခွင့်ပြုချက်မဲ့ဆောက်လုပ်တာကြောင့်တရားစွဲဆိုထားတဲ့အမှုပေါင်း 2,000 ကျော်ရှိပြီးသင်္ကန်းချုံမြို့နယ်မှာ642မှုနဲ့အများဆုံးဖြစ်ခါလှိုင်မြို့နယ်မှာ384မှုမယန်းကုန်းမြို့နယ်မှာ296မှုအင်းစိန်မြို့နယ်မှာ113မှုစသဖြင့်တရားစွဲဆိုထားတယ်လို့သိရပါဗျ။အခုလိုဒဏ်ကျင်းငွေတွန်းမြင့်လိုက်တာကြောင့်အခုရပိုင်းအတွင်းမှာခွင့်ပြုချက်ပြန်လည်တင်ပြလာတဲ့အဆောက်အုံအချို့ရှိနေတယ်လို့သိရပါဗျ။